Twins and bogeys in the party, everybody put up their hands. I get a half a mil for my beats, you get a couple. Hey!
ကျောင်းကြီးကအခုခါကျင်းနာပြတာကအဲ့ဒီမှာအကျောင်းကြီးမှာအောက်ပေါ်လိုက်လို့ရောဟိအောင်ဆုံးကကျောင်းကြီးတော့အောင်ဆုံးကကျောင်းကြီးကအောင်ကြီးကျောင်းကြီးကတောင်းကြအောင်ဆုံးကကျောင်းကြီးကအောင်ကြီးကျောင်းကြီးကအောင်ဆုံးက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 ကျောင်းကြီးကအောင်ဆု